ီရှင်းမှာထိုင်ကြမလို့ပဲမြစီမာ TV ရဲ့အစီအစဉ်တွေကိုပုံရှိုံနဲ့မြစီမာ application ကနေဓာတ်ရိုက်ကြည့်ရှုလို့ရနေပါပြီ။လုံးဝပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါလေ။ Oridu စင်ကတ်နဲ့အသုံးပြုနိုင်မှာဖြစ်ပြီးတော့တဲ့ရက်ကို80ပဲကြာမှာဖြစ်လို့မြစီမာ application ကိုအမြန်ဆုံးရယူလိုက်ပါ။ပါရှင်မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်သွားမှာဖြစ်ပါတယ်။အကျဉ်းအောင်စုဘူးမှုတွေအတွက်ဘသူမှအကြောင်းရင်းရှိပါသလဲ။ဒရိုက်တာမင်းထင်ကိုကိုကြီးကို၃ချိန်မြောက်ရုံးထုတ်စစ်ဆေးလိုက်ပါပြီ။စားတဲ့သတင်းတွေနဲ့အတူနောက်ဆုံးရပြည်တွင်းသတင်းအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေပါဝင်မှာဖြစ်ပါတယ်။ရွှေဘို၊ပသိမ်၊ဖအံ၊မြစ်ကြီးနားထောင်တို့မှာစုဘူးမှုတွေဖြစ်ပွားခဲ့ပါတယ်။အကျဉ်းအောင်စုဘူးမှုတွေအတွက်ဘသူမှအကြောင်းရင်းရှိပါသလဲ။ဒီကိစ္စနဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်ရဲ့သဘောထားအမြင်ကိုမင်းမင်းကရိုက်ကူးပေးပို့ထားပါတယ်။ဒါတွေလွတ်တင်တယ်မလွတ်တင်ဘူး။ဟာသူတို့ကလည်းပြေးလိုက်ပြီသား။ပြေးတဲ့ပုံမှာတော့သူတို့ကအကြိမ်ဝန်ထမ်းတွေရဲ့ချွင်းချက်ကြောင့်မမျှမတဘူးဆိုပြီးပြဿနာပေါ်လာတယ်လို့ပဲအကြိမ်တို့ကထင်တယ်။အဲ့တော့ဒီကိစ္စကိုလက်ရှိဌာနတွေနဲ့ရှင်းရမယ်။နောက်ဒါတွေလောဆယ်ဆယ်တော့သူတို့အကြီးကြီးတွေကိုလည်းသွားပြီးတော့ရှင်းတဲ့နေရာတွေမှာရှင်းဖို့လိုပါတယ်။ဓမ္မသာလည်းအဆင်ပြေသွားနိုင်ပါတယ်။ဒီမမျှမတဘူးဆိုတဲ့ကိစ္စပေါ်လာတာကအငယ်တို့ကြားတဲ့သတင်းရဆိုလို့ရှိရင်တော့ဟိုဥမာအချုပ်တူကြတယ်ပုံမှန်တစ်ခုတည်းနဲ့ပြစ်ဒဏ်လည်းတူကြတယ်ဒါပေမဲ့ဟိုလူကလွတ်သွားတယ်ဒီလူကကျန်နေခဲ့တယ်ဆိုတော့ဒီပြဿနာတွေအများကြီးရှိတယ်ချွတ်ကြတော့လည်းပဲဟာလာပြစ်ဒဏ်နေတယ်ပုံမှန်ချင်းတူတူပဲအဲ့ဒါကိုဟိုပြစ်ဒဏ်များတဲ့လူကအရင်လွတ်တော့ဟိုနေတဲ့လူကကျန်နေခဲ့တဲ့ဟာရှိတယ်လို့ကြားတယ်ဒါတွေကသူတို့ဟိုထောင်ကျကျင်းသားဆိုတဲ့နေရာမှာလည်းပဲသူတို့တော့အထင်သေးလို့မရဘူးချွတ်ကအတွေးခေါ်ယူဆတွေနဲ့ဘုသူရာအများကြီးရှိတယ်ရှိတဲ့ခါကျတော့ဒီပုံမှာပြဿနာအရင်ဆတာပဲအမှန်ကတော့ပြည်ထောင်စုဝန်ကြီးဌာနရဲ့အောက်မှာရှိတဲ့အချင်းဦးစီးဌာနတွေရဲ့ဝန်ထမ်းတွေရဲ့လှုပ်ဆောင်ချက်တွေချွေးချက်မှုရှိလို့ဒီပြဿနာတွေပေါ်လာတာပဲ။ဟုတ်ကဲ့။ဘာဒီဟုတ်လဲ။အဲတော့အမှန်ကြီးလွတ်တဲ့အတွက်အကုန်လုံးလွတ်ချင်တယ်။ထောင်လုံးတော့ခါပေးရမှလားလို့ဖြစ်ဖြစ်။သူကလည်းသူစီကန်းနဲ့နေတဲ့ဟာပဲ။ဟုတ်ပါဘူး။ထောင်မှာကျွန်တော်တို့ထောင်ထဲမှာနေတာပဲ။စီကန်းနေကြနေရတာပဲ။အော်ရင်လည်းတခါတည်းအရင်တော့ဆိုတိုင်းထောင်မှာဆေးဘူးလေပြစ်တာ။တခါတည်းကျွန်တော်တို့ကြည့်တယ်မိတ်မရန်ငွေတွေတော့မြင်းနေရတယ်။ဘယ်သူမှလည်းအနာကလို့မရဘူး။အဲ့လိုဖြစ်နေတော့ပြစ်တာအခုကျတော့စီစစ်စစ်လို့လာစုပင်ပေးထားတာဟာအခုခံရလည်းဖြစ်တယ်အခုအပေါ်မှာလည်းကလေးလိုပါလို့မှလည်းဖြစ်တယ်ဆိုတော့အခုပသိမ်လည်းဖြစ်တယ်တော့ကူပြောမှသိဒါတွေကတပြိုင်တည်းဖြစ်နေပါလားပေါ့သူ့တော့ထူးဆန်းတယ်လို့ဟိုအဲ့လိုတော့မြင်အဲ့လိုကူးဆက်အောင်ဘလူကသတင်းပို့လို့သိတယ်လေထောင်ကဖုန်းဆက်တယ်လို့မှမရပဲနော်ဒီထောင်မှာစုနေဟိုထောင်လည်းစုရလို့ပြောတာကဒီလူတွေဝင်တရားဝင်စုဝင်ထောင်မစုရဘူးတော့ကြောက်တယ်မှန်ပါဒီတန်းစီလိုပါလို့လည်းအကုန်ရှိတယ်လှုပ်လှုပ်တခုတည်းရိုက်ခံရတာအေးဟုတ်ပါအဲ့ဒါကိုညီညာညာတပြိုင်တည်းစုလို့ရအောင်ဘလူကမက်ဆေ့ချ်ပေးနေတယ်ထောင်ထဲရောသတင်းသားပဲအဲ့လိုပို့လို့ရတာပဲဖေ့စ်ဘွတ်ကြီးလို့ရတာဟောင်းမလဲစစ်ပြီးငါတို့လည်းစုလို့ရပြီဆိုနေအထင်းနေကြလာတော့မပြောရဘူးအဲဒီလူရင်းချတာကွင်းလူရင်းတက်တာကွင်းအေးပေးတဲ့ကိစ္စတွေကအခုမှတော့ပေးလာမဟုတ်ဘူးလေအရင်သမရဦးသိန်းစိန်လက်ထက်ကလည်းပေးလာပဲအရင်တော့ဗိုလ်ချုပ်ကြီးတန်းရှူတော်လက်ထက်ကလည်းအဲ့ဒီပေးခဲ့တာလေးရှိတာတော့ရင်တော့လွတ်တဲ့လူကလွတ်သွားတယ်။ကျန်တဲ့လူတွေကအဲ့လိုဟလာဆန္ဒပြရတယ်။အော်ဟိတာပါညာမရှိဘူး။အခုကျတော့အခုတကဟဲ့ဟိုသမရဦးသိန်းစိန်လက်ထက်မှာတော့မရှိဘူး။အခုတော့ပြည်သူလူကရွေးချယ်တင်မြှောက်ထားတဲ့ပြည်သူအစိုးရပေါ့နော်ဒါ။သမရဦးဝင်းမြင့်လက်ထက်မှာအဲ့လိုတော့မှာပဲ။ပို့ထောင်ကထပြီးတော့အဲ့ဒီဟာမျိုးထပြီးတော့ဆန္ဒထုတ်ဖို့ဒီတော့ဆန္ဒထုတ်ဖို့ဆိုတော့ဟိုတချို့ဟာတွေကဒီမိုကရေစီကိုပေါ့နော်ကိုရစီနဲ့ပတ်သက်ပြီးတော့ကျင့်သုံးတာအနေနဲ့များအဲ့လိုပေါ့ဟိုလွဲများလွဲနေသလားလို့အဲ့လိုတန်နေရရှိတယ်ပေါ့နော်အဲ့လိုခံစားရတယ်။ဘာကြောင့်လဲဆိုတော့လွတ်လိုက်တဲ့အထဲမှာတော့ဖြစ်နိုင်သမျှတော့လွတ်တဲ့ဆုံးလူတွေကိုဟိုစီစစ်ရွေးချယ်ပြီးတော့တွတ်ပေးတာပဲ။နောက်တစ်ခုကဒီလွတ်တဲ့ခါမှာတော့အချင်းဦးစီးဌာနတွေရဲထောင်ပိုင်းတွေရဲ့သဘောထားတွေသူတို့ရဲ့တုံ့သက်ချက်တွေနောက်အကဲဖြတ်ချက်တွေနဲ့တော့อยู่ပြီးတော့တမရလွတ်ပြီးတာတော့ဒါကတော့လုံးဝမဲ့သူ့ procedure ပေါ့နော်အဲဒါမဲ့လည်းနိုင်ငံတော်တမရကလည်းအကုန်လုံးတော့ဘယ်ထောင်မှာတော့ဘယ်သူကလွတ်တင်တယ်ဘယ်သူကမလွတ်တင်ဘူးဆိုတာကတော့ဘယ်လုံးမှမသိနိုင်ဘူးလေထောင်တွေကအများကြီးပဲအဲ့ခါကျတော့ခြုံငုံပြီးတော့သူကအောက်ကခုနအချင်းချင်းဂျင်းဦးတီဌာနအရာရှိတွေရွေးပေးတဲ့လူတွေယူပဲလွတ်ပြရတော့ဟိုဟောပေါ့နော်ဒီဝါလုံးလို့ကြော်ဆွေးဦးလို့နဲ့ထင်ရှားတဲ့ prominent ဖြစ်တဲ့လူတွေကလွဲပြီးတော့ပေါ့နော်အဲ့ကကြောင့်ကြံတဲ့လူတွေလည်းကြံခဲ့တာပေါ့။ကြံခဲ့တဲ့အခါကျတော့ဟို
တော့ဒီလိုဆန္ဒပြရတယ်ဆိုတော့ခုနပြောဆန္ဒပြဒါကအရင်သမရာကြီးဦးသိန်းစိန်လက်ထက်မှာလဲဆန္ဒမပြဘူးအခုကျတော့ဆန္ဒပြလို့ရတယ်ဆိုတော့ဒီမိုဒီမိုစီခင်မှာဆန္ဒပြလို့ရတယ်ဆိုတာမျိုးဖြစ်နေအခုကျတော့ပူဆိုးလာတာအကျန်းဖက်မှုတွေပါပါလာတာပေါ့နော်ဒီလိုဖြစ်တဲ့အခါကျတော့အတော့ဟိုဒီကျင်းတော်ထဲမှာရောက်နေတဲ့သူတွေလည်းဟိုဘလို့ကြောင့်လာပါတင်နေလွတ်တဲ့ထဲမှာပါတင်နေဆိုတဲ့ဟာကြီးဟိုအခုလိုနီးနေမဟုတ်ပဲနဲ့ပေါ့လေအာတူကြီးမှဖြစ်ဖြစ်ပေါ့ဟလာဘာကြောင့်လွတ်တင်နေလွတ်သွားတဲ့လူတွေထဲမှာတော့ဟလာသူတို့လိုပဲသူလည်းလွတ်တင်နေလွတ်သွားတဲ့လူတွေနဲ့နှိုင်းရှင်ပြီးတော့တူကြီးမောရေးသားတာမျိုးအဲ့လိုရေးဖို့ရတဲ့ channel ရအောင်လဲအဲဒီအချင်းတော်လို့ဖြီးရဲဝင်ကြီးဌာနတွေကတော့ဖန်တီးပေးတင်တာပေါ့နော်အဲ့လိုပေးပြီးတော့ဟာဒါကြောင့်သူကတော့လွတ်သွားတယ်နော်အတူလိုပဲဆိုရင်ကျွန်တော်လည်းလွတ်တင်တာပေါ့ဆိုတာမျိုးပေါ့အသေးစိတ်တဦးချင်းပေါ့အဲ့လိုဟာမျိုးဆိုရင်အခုလိုဆန္ဒဖော်ထုတ်တာတွေအုံနဲ့ကျင်းနဲ့လှုပ်တာမျိုးတွေမဖြစ်ဘဲနဲ့အကြမ်းဖက်မှုတွေလည်းရှောင်နေတာပေါ့နော်အဲကျွန်တော်တို့တည်တလောက်ကတော့ဒါကဒီလွတ်တဲ့ပုံမှာညှတာမှုမရှိဘူးလို့တို့အကျဉ်းသားတွေဘက်ကခံစားတာလို့ပေါ့နော်အကျဉ်းပြည်ထောင်ရှိလို့နိုင်ငံတော်ကချတယ်ဆိုပေမဲ့လို့ဒီအများစုကကျွန်တော်တို့ထောင်နေမှာတည်ရတဲ့လောက်က60ရာခိုင်နှုန်း90ရာခိုင်နှုန်းလောက်ကမူရေးဈေးဝမှုတွေများတယ်ပေါ့အဲ့တော့အဲ့ဒီပုံမှာလွတ်တဲ့ဟာပုံမှာမတရားတဲ့လို့ခံစားရတဲ့အခါကျတော့တို့ကဒီပြဿနာတွေတက်တာပေါ့နိုင်ငံမှာလေ့လာကြည့်မယ်ဆိုရင်ပြန်လွတ်တယ်ဆိုတဲ့နေရာမှာတို့ကအချက်လက်တွေကိုအခြေခံပြီးတော့လွတ်တယ်ထောင်ထဲမှာကောင်းမွန်စွာနေထိုင်တာတို့တတ်ပညာတစ်ခုကိုသင်တာတို့တို့ကအကျဉ်းသားချင်းချင်းမှာဒီဟိုတယောက်ကိုတယောက်ပြန်အားပေးတာတို့အဲ့လိုပုံစံမျိုးလုပ်တဲ့အပြုမှုကောင်းတဲ့အကျဉ်းသားတွေကိုတို့ကမှတ်တမ်းလုပ်ထားပြီးတော့ပြန်ပြီးတော့အလှတာမျိုးတွေရှိတယ်ပေါ့နောက်တစ်ခါလူမှုရေးစာနာထောက်ထားမှုပေါ့အပြင်မှာကလေးကြံခဲ့တယ်ပေါ့နော်လင်မယားနှစ်ယောက်လုံးကထောင်ထဲမှာချိနေတယ်ကလေးကြံခဲ့အဲ့ဒီပုံမှာမူတည်ပြီးတော့လွတ်တယ်ပေါ့အခုဒီဘလို့လွတ်လဲလူငင်းချမ်းသာကိုပေးလဲဆိုတော့မတိရတဲ့ခါကျတော့အကျဉ်းသားတွေဘက်ကဒါသူတို့မချိနဲ့ဘူးလို့ဖြစ်ကြတယ်လို့ပဲကျွန်တော်တို့ယူဆကျမရော်ဘက်ကပုံမှန်နှစ်ခုနဲ့တရားဆွဲဆိုထားတဲ့ဒရိုက်တာမင်းထင်ကိုကိုကြီးကိုမေလ9ရက်နေ့ရန်ကုန်မြို့အင်းစိန်မြို့နယ်တရားရုံးမှာ3ချိန်မြောက်ရုံးထုတ်စစ်ဆေးခဲ့ပါတယ်ရဲနိုင်ကတင်ဆက်သွားမှာပါတမတော်ဖက်ကနေဒါရိုက်တာမင်းထင်ကိုကိုကြီးကိုပုံမှန်နှစ်ခုနဲ့တရားဆွဲဆိုထားတာကတမတော်ရဲ့ဂုဏ်ဒိတ်ခါကိုထိခိုက်စေအောင်လူမှုကွန်ရက်စာမျက်နှာမှာရေးသားခဲ့တာကြောင့်ဖြစ်တဲ့ပြင်တမတော်ရဲ့တာဝန်ကိုမလေးမစားပြုမှုတွေဖြစ်လာနိုင်တဲ့အတွက်တရားဆွဲရတာဖြစ်တယ်လို့တမတော်ဖက်မှတရားလူပြတ်တတိကထွက်ဆိုခဲ့ပါတယ်မောနေတာတော့မောနေတော့လေသူ့ကိုတိတ်နေမီလာ9ရက်နေ့မနက်ပိုင်းရန်ကုန်မြို့အင်းစိန်မြို့နယ်တရားရုံးမှာဒါရိုက်တာမင်းထင်ကိုကိုကြီးကို3ချိန်မြောက်ရုံးထုတ်ခဲ့ပြီးတရားလိုပြတတ်သိအဖြစ်တမတော်ဖက်မှဘိုးကြီးဇေယလင်းကိုစစ်ဆေးခဲ့တာဖြစ်ပါတယ်စစ်ဆေးတဲ့အခါမှာသူကအဲ့လိုပေါ့နော်တမတော်ရဲ့ဂုဏ်သိက္ခာကိုထိခိုက်စီအောင်ကြီးတယ်အဲ့နောက်တစ်ချက်ကစစ်ပုံကံမှုတို့တာဝန်ကိုမလေးမစားပြုမှုတွေဖြစ်လာနိုင်နေအဲ့ဒီအတွက်တရားဆွဲရပါတယ်လို့ပြောပါတယ်နော်အဲ့တော့ဥပဒေကြောင်းအရတော့အဲ့ဒီလိုထွက်ဆိုချက်ကကျွန်တော်တို့တရားဆွဆွဲခံရသူအတွက်အားတာတဲ့အချက်ပါပဲဒါပေမဲ့နောက်သက်သေတွေကိုစောင့်ကြည့်ရအောင်ဒီခွန်ကအထွက်မှာတော့ဒီအမှုနဲ့ပတ်သက်ပြီးတမတော်ဘက်ကမြေစီမကမေးမြန်းခဲ့တဲ့အခါမှာဘာမှမပြောရှင်ဘူးလို့ပြန်လည်ဖြေကြားခဲ့ပါတယ်ဘာမှမပြောရှင်ပါဘူဘေးနားဘေးနားလေးရိုက်လိုက်တော့ဒီဘေးနားလေးရိုက်ကြည့်အခုလိုတက်မတော်ဖက်ကနေရာဇဒက်ကြီးဥပဒေပုံမှ905ကာကြီးပါဝင်ပုံမှနှစ်ခုနဲ့တရားဆွဲဆိုထားတဲ့အပေါ်ဒါရိုက်တာမင်းထင်ကိုကိုကြီးကဥပဒေကိုမသိတာလားဒါမှမဟုတ်ဥပဒေကိုတည်ရက်နဲ့ကြော်လွန်ပြီးတော့လုံနေတာလားဆိုပြီးတော့အခုလိုမေးခွန်းထုတ်ခဲ့ပါတယ်ဟိုပြစ်မှုတစ်ခုတည်းကိုပုံမှဥပဒေနှစ်ခုနဲ့ပုံမှနှစ်ခုနဲ့ဆွဲလို့မရဘူးလေဒါပေမဲ့အခုကဒီကျေးသားချက်တစ်ခုတည်းကိုပဲ
ဒီဆက်ချက်တဲကိုပဲဒီနေ့6ခါကြီးနဲ့လေရေစကားမှာတရားဆွဲထားတယ်ပြီးတော့ငါကာကြီးနဲ့လေတရားရုံးမှာဥတက်ချောက်ထားတယ်ဆိုလိုတာကဥပဒေကိုမသိတာလားဒါမှမဟုတ်သိရတဲ့တမင်မို့တော့ဟိုကြော်လွန်ပြီးတော့ဥပဒေကိုကြော်လွန်ပြီးတော့လုံနေလာလားဆိုတဲ့ဟာဟိုဒီမှာဟိုထိုးရမယ်မေခွန်းဖြစ်နေတာပေါ့နော်ဘာလို့လဲဆိုတော့ဒီပြမှုတစ်ခုတည်းကိုဟိုပုံမှန်နှစ်ခုနဲ့ဆွဲလို့မရအောင်ဒါပေမဲ့ဆွဲသူတို့ဆွဲထားကြတယ်ပေါ့ဟာနောက်ပြီးတော့ခဏနောက်ပြီးတော့ဟိုဟိုအရင်တစ်ခါလည်းပြောထားတာပေါ့နော်ကျွန်တော်ကသွေးနဲ့ထွီထွီဆိုပြီးထွေးနေတာလေအခုကဟိုဆရာတော်တပါးဖျားဖြစ်တော့ကိုယ်ဝေရမယ်ဆိုတော့ကျွန်တော်ကသွေးနဲ့ထွေးခဲ့တာလေလမ်းပြီးတော့မြေကြီးကိုနင်းရမတော့ကြောက်နေတာမြေမျိုးသွားမှဆိုလို့မလို့မြေမျိုးသွားမှဆိုလို့မလို့ကြောက်နေဒီအမှုနဲ့ပတ်သက်ပြီးဆက်လက်စစ်ဆေးဖို့အတွက်ကိုတော့အင်းစိန်မြို့နယ်တရားရုံးကလာမယ့်မေလ23ရက်နေ့ကိုပြန်လည်ချိန်ဆလိုက်ပါတယ်ကျွန်တော်တည်ထောက်ရဲနိုင်ပကျေးလက်နေပြည်သူတွေရဲ့လူမှုဘဝဖွံ့ဖြိုးတိုးတက်စေဖို့ဝါခြေခံလက်မှုပညာသင်တန်းပြုလုပ်ပေးနေပါတယ်ဒီမိုးသွေးကပေးပို့ပြီးစိုးသူအောင်ကတင်ဆက်သွားမှာပါကျေးလက်နေပြည်သူတွေအလောက်ကန်ခွင်လန်းတဲ့လူမှုဘဝဖွံ့ဖြိုးတိုးတက်စေဖို့ဝါခြေခံလက်မှုပညာသင်တန်းကိုဘိမ်းမြို့ခေါမုံကျေးရွာမှာကျေးလက်ဦးစီးဌာနကအခမဲ့တင်ကြားပေးနေတယ်လို့ဆိုပါတယ်နှစ်ပတ်လောက်ကြာမြင့်မဲ့အဲ့ဒီသင်တန်းကိုမဇောကျေးရွာအုပ်စုကခေါမိုကျွာကတင်နန်းသားတင်နန်းသူအယောက်20လောက်တက်ရောက်နေတယ်လို့လည်းသိရပါတယ်အစကတည်းကလည်းဒီမှာဝါထရံရက်လုတ်တဲ့ဟိုဟာလုပ်ငန်းကအစကတည်းရှိနေဆိုတော့ဒီမှာလည်းဝါကုန်ကျန်းရှိတယ်အဲကြောင့်ဒီမှာတင်နန်းလေးဖွင့်ပြတာကျေးလက်ဦးစီးဌာနအနေနဲ့အဲ့ဒီတင်နန်းနဲ့ပတ်သက်ပြီးတင်နန်းသားတင်နန်းသူတွေဟာအခြေခံဝါလက်မှုပညာရက်ကိုဒေတာသွင်းထုတ်ကုန်တစ်ခုအနေနဲ့ထုတ်လုပ်ရောင်းချနိုင်ဖို့အထိရည်ရွယ်ထားတာကြောင့်စုပေါင်းဆိုင်ဒီဇိုင်းဖွင့်လှစ်နိုင်ဖို့လည်းစီစဉ်ထားတယ်လို့သိရပါတယ်အဖွဲကလေးတစ်ခုလောက်ပြီးတော့ဆိုရွာမှာဆန်လေးတစ်ဆိုင်ဖွဲ့ဖို့အစီအစဉ်စီးပွားတယ်အဲ့ဒီလိုမျိုးလောက်ပြလိုက်ချင်းအပြည့်လဲရရွာမှာတိုးတင်မှုတွေအများကြီးဖြစ်ပေါ်လာမှလို့လည်းမျှော်လင့်ပါတယ်ရှင်တင်နန်းကိုဘိမြုံနယ်ကျေးလက်ဦးစီးဌာနကဦးစီးပြီးပြင်ပပညာရှင်တွေကိုလည်းခေါ်ယူပြီးတော့ဧပြီလ26ရက်ကနေမေ10ရက်နေ့ထိတင်ကြားပေးနေတာလည်းဖြစ်ပါတယ်ဒီသတင်းကိုတော့ဘိမြုံကနေကိုတီမိုသွေးရိုက်ကူးပေးဖို့ထားတာပါအားကစားသတင်းကိုတင်ဆက်ပေးခြင်းပါတယ်ဗုဒ္ဓဘုနေကစပါသင်ဟာလူကတ်စ်မော်ရာရဲ့ hat-trick twin goal နဲ့ ajax ကိုအသက်ခွဲလိုက်ပါတယ်အသင်းသမိုင်းကြောင်းတစ်လျှောက်ပထမဆုံးချိန်ချန်ပီယံလိဘောလူပွဲကိုတက်ရောက်နိုင်ခဲ့ပြီးတဲ့နောက်စိတ်လှုပ်ရှားတွက်ကြနေတဲ့ပိုချက်တီနိုကသူ့ရဲ့ကစားသမားတွေကို super hero တွေလို့ခေါ်ဆိုလိုက်ပါတယ်စပါသင်ကလည်း liverpool ရဲ့အံ့အားသင့်ပွဲပြန်လာမှုပြီးနှစ်ကျော်ပေါင်း3ဂိုးကိုမရှိတဲ့အယုံကနေမယုံကြည်နိုင်စရာပြန်လာနိုင်ခဲ့ရပါတယ်အဝေးကိုစီမင်းတဲ့ချန်ပီယံလိဘောလူပွဲကို All English Final ဖြစ်စေခဲ့ပါတယ်။ Ajax အသင်းဟာပွဲချိန်5မိနစ်မှာဒီလီရဲ့ခေါင်းတိုက်ကိုပွဲချိန်35မိနစ်မှာ Zirash ရဲ့ဒုတိယဂိုးနဲ့ပထမပိုင်းကိုဦးဆောင်ခဲ့ပြီးဘောလူပွဲလမ်းကြောင်းပေါ်ရောက်နေပြီလို့ယူဆခဲ့ကြပါတယ်။ဒါပေမဲ့ပွဲချိန်55-56မိနစ်တွေမှာ Spy ရဲ့ Lucas Moura က2ဂိုးဆက်နာကျင်ချိန်မှာ6မိနစ်မှာတော့ Moura ကပဲ Spy အတွက်သမိုင်းမှတ်တမ်းနဲ့ဂိုးကိုတွင်းယူပေးခဲ့ပါတယ်။နှစ်ကြော်ပေါင်း3ဂိုး3ဂိုးနဲ့အဝေးကိုအားသာချက်နဲ့ဘောလူပွဲကိုတက်ရောက်သွားခဲ့ပါတယ်။စပါတင်ဟာအခုဆိုရင်ဂျွန်လာတရက်နေ့မက်ဒရစ်မြို့မှာကမ်ဘက်ဂင်းစ်ဖြစ်တဲ့လီဗာပူးနဲ့တွေ့ဆုံမှာဖြစ်တဲ့အတွက်2008ခုနှစ်နောက်ပိုင်းပထမဆုံး All English Final ကိုမြင်တွေ့ရမှာပဲဖြစ်ပါတယ်။ဂျီတန်ရဲ့ထီးနန်းအမွေခံနောက်ထပ်မင်းသားတစ်ပါးဖြစ်မွေးဖွားလာတဲ့တော်ဝင်မင်းသားရဲ့နာမည်ကို Instagram ကနေကြေညာလာပါတယ်။ဆက်ဆက်မျိုးသားဟယ်ရီနဲ့မျိုးသားကတော်အမီဂန်တို့ဟာသူတို့ရဲ့ရင်သွေးငယ်ကိုအာချီလို့နာမည်ဆန်ကင်မွန်းတက်မဲ့ခေါ်ကြောင်းကြေညာလာတာပဲဖြစ်ပါတယ်။မေလာ6ရက်နေ့မှာဖွားမြင်တဲ့တော်ဝင်မင်းသားလေးကိုအာချီဟယ်ရီဆန်မောက်ဘတ်တန်ဝန်စားလို့မင်းသားဟယ်ရီနဲ့မီဂန်တို့ကမေလာ10ရက်နေ့ကကင်မွန်းမဲ့ခေါ်လိုက်တာဖြစ်ပါတယ်။အဲဒီရက်အစောပိုင်းမှာပြည်သူနဲ့မိတ်ဆက်ပြသပေးတဲ့အနေနဲ့ဟယ်ရီနဲ့မီဂန်တို့ဟာသူတို့ရဲ့သားတော်လေးကိုဝန်စားနန်းတော်မှာမီဒီယာနဲ့တွေ့ဆုံစေခဲ့ပါတယ်။သားလေးကချစ်စရာညင်ကောင်းတဲ့သားလေးပါ။သူဟာအိမ်မက်တစ်ခုပါပဲလို့မီဒီယာနဲ့မိတ်ဆက်ပေးချိန်မှာမီဂန်ကပြောပါတယ်။မင်းသားဟယ်ရီကအဲ့လိုညင်ကောင်းပြီးချစ်စရာကောင်းတာဟာဘသူစီကအမွေခံလဲတော့ကျွန်တော်လည်းမသိဘူးလို့ပြောရင်းတော်ဝင်စုံတွဲဟာရီမောလိုက်ကြပါတယ်။
အခုလိုအာချီဆိုတဲ့နာမည်ဟာတော်ဝင်မိသားစုမှာတစ်ချိန်တစ်ခါမှမှတ်ခေါ်ဘူးတဲ့နာမည်မဟုတ်ပဲသူတို့စုံတွဲအနေနဲ့ဘာကြောင့်ဒီနာမည်ပေးဖြစ်တယ်ဆိုတာကိုထုတ်ပြန်သေးခြင်းမရှိသေးပါဘူးရှင်။မျက်စိမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်ပြီးတော့အစီအစဉ်ကောင်းတွေကိုကြည့်ရှုပေးကြပါရှင်။ကျမတို့ကစ္စနာပါပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။